မင်္ဂလာပါရှင်ကျွန်မတေကာပါဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့မွန်တိုင်းအန်နီရဲ့ဘေးလွရာကိုရှောင်းတိန်ထားတဲ့မြို့နယ်တွေကိုမိုးလေဝသပညာရှင်ဦးဝင်းနိုင်အကြံပြုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်ဘူခါမွန်တိုင်းဟာရခိုင်ကမ်းရိုးတန်းကိုအလွန်အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းပုံစံနဲ့ဖြတ်ကျော်ဝင်ရောက်နိုင်ခြင်းဟာဒေသတလောက်ရှိနေတဲ့အတွက်မေလ၁၀ရက်
ထားတဲ့အကြောင်းနိုင်ငံကမိုးလေဝသထုတ်ပြန်ချက်တွေကိုကိုးကားပြီးတော့မိုးလေဝသခံမှန်းပေးနေသူဆရာအွန်းနိုင်ကအကြံပြုတိုက်တွန်းထားပါတယ်ရှင်ဆက်လက်ပြီးတော့မနက်ဖြန်14ရက်နေ့နေ့လယ်ပိုင်းစစ်တွေမျိုးအနီးကနေအားလွန်ကောင်းတဲ့ဆိုင်ကလုန်းမုန်တိုင်း Very Soft Cyclone Storm အနေနဲ့ဖြတ်ကျော်ဝင်ရောက်မယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်ဆိုင်ကလုန်းမုန်တိုင်းမုခမုန်တိုင်းသတိပေးချက်အရအမတ်စဉ်စက္ကွန်မြင်းဆောင2023ခုနှစ်မေလ13ရက်နေ့မြန်မာစံတော်ချိန်9နာရီချိန်ထုတ်ပြန်ချက်အရတော့အလုံးလုံးအားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းအခြေအနေကတော့ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်တဲ့အရဘင်္ဂလားပင်လယ်ော်အရှေ့အလယ်ပိုင်းမှာဖြစ်ပေါ်နေတဲ့အလုံးလုံးအားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းမုခဟာမြောက်ဘက်အရှေ့မြောက်ဘက်ကိုရွေ့လျားခဲ့ပြီးတော့မြန်မာနိုင်ငံကိုကိုကျွန်းရဲ့အနောက်မြောက်ဘက်ရှေ့မိုင်260မိုင်ခန့်ဟိုင်းကြီးကျွန်းမြို့ရဲ့အနောက်တောင်ဘက်ရှေ့မိုင်305မိုင်ခန့်စစ်တွေမြို့ရဲ့အနောက်တောင်ဘက်ရှေ့မိုင်350မိုင်ခန့်အိန္ဒိယနိုင်ငံပိုပလဲယားရဲ့မြောက်အနောက်မြောက်ဘက်ရှေ့မိုင်315မိုင်ခန့်ဘင်္ဂလားဒေ့ရှ်နိုင်ငံကော့ဘဇာမြို့ရဲ့တောင်အနောက်တောင်ဘက်ရှေ့မိုင်380မိုင်ခန့်ကွာပင်လယ်ပြင်ကိုပို့ဖို့ပြုနေပါတယ်အနည်းအောင်အစ်ဟာမုန်တိုင်းမြမကံရိုးတန်းစီကိုမဖြတ်ကျော်မီ7နာရီအလိုအချိန်လို့သတ်မှတ်ထားပေမဲ့အခုလိုဖြစ်ပေါ်နေတဲ့အလွန်အလွန်အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းမုခါဟာမြမနိုင်ငံရခိုင်ကံရိုးတန်းကိုစစ်တွေမျိုးအနီးကနေအားလွန်ကောင်းတဲ့အဆင့်အဖြစ်ဖြတ်ကျော်နိုင်တဲ့အတွက်အနည်းအောင်အဆင့်လို့သတ်မှတ်ပါရယ်အလွန်အလွန်အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းမုခါရဲ့ဒီနေရာဗဟိုချက်လေပြင်းအားနဲ့လေတိုက်အနှုန်းတွေကတော့မြန်မာစံတော်ချိန်9နာရီခွဲအချိန်မှာမြောက်လက်တီကျု 15.5 ဒီဂရီနဲ့အရှိလောင်ကြီးကျု 89.1 ဒီဂရီမှာရှိနေပြီးတော့ဗဟိုချက်လေပြင်းအား964ဟက်တိုပါစကယ်နဲ့အမြင့်ဆုံးလေတိုက်နှုန်းကတော့တနအီကိုမိုင်105မိုင်ကနေ115မိုင်နှုန်းကဖြစ်ပါတယ်။နောက်ထပ်48နာရီအတွင်းခံမှန်းချက်ကတော့အဆိုပါအာလွန်လွန်ကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းမုခါဟာမြောက်အရှိမြောက်ဘက်ကိုဆက်လက်ရွှေ့ရနိုင်ပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံကော့ဘဇာမြို့နဲ့မြန်မာနိုင်ငံကျောက်ဖြူမြို့တို့ကြားစစ်တွေမြို့အနီးကနေ14ရက်5လ2023ရက်နေ့နေ့လယ်ပိုင်းမှာအားလုံးကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းမုခါအနေနဲ့ဖြတ်ကျော်ဝင်ရောက်နိုင်ပါတယ်။အဲဒီနောက်မြောက်အရှိမြောက်ဘက်ကိုဆက်လက်ရွှေ့ရပြီးတော့ချင်းပြည်နယ်မကွေးတိုင်းဒေသကြီးနဲ့စကိုင်းတိုင်းဒေသကြီးကိုအားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းမုခါအနေနဲ့ဆက်လက်ရွှေ့ရနိုင်တယ်လို့ခန့်မှန်းရပါတယ်။ရေပင်နှိုးစော်ချက်အနေနဲ့ကတော့အလုံးလုံးအားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းမုခါရဲ့အခြေအနေဒီနေ့မနက်ကနေ15ရက်5လ2023ရက်နေ့အတွင်းမှာနေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရောင်တိုင်းဒေသကြီးအေရီတိုင်းဒေသကြီးတရနာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်တရားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာအနှံ့ပြားမိုးထင်ကျုံရွာပြီးစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရောင်တိုင်းဒေသကြီးအေရီတိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာဒေသအလိုက်နဲ့နေပြည်တော်ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။ဒါကြောင့်ဒီကနေ့မနက်ကနေ14ရက်5လ2023ရက်နေ့အတွင်းမှာမြဝကျော်မှာရခိုင်ကမ်းရိုးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်ဒီမှာမကြာခဏမိုးသက်လေပြင်းတွေကြာရောက်ပြီးလှိုင်းကြီးရကနေလှိုင်းလွန်ကြီးပါမယ်။မိုးသက်လေပြင်းကြာချိန်မှာရေပြင်း၊မြေပြင်း၊လေပြင်းဟာတနအီကိုမိုင်60ကနေမိုင်110ကန့်အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြေဟာမြဝကျော်မှာရခိုင်ကမ်းရိုးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်ဒီမှာ14ဘီကနေ18ဘီကန့်အထိရှိနိုင်ပါတယ်။မိုးသမားကွေ၊မွန်တရင်နိုင်ကမ်းရိုးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်ဒီမှာရှမ်းပိုင်းရံကမိုးသက်လေပြင်းတွေကြာရောက်ပြီးတော့လှိုင်းကြီးပါမယ်။မိုးသက်လေပြင်းကြာရောက်ချိန်မှာရေပြင်း၊မြေပြင်း၊လေပြင်းဟာတနအီကိုမိုင်40ကနေ55မိုင်ကန့်အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြေဟာမုံတမားကွေမွန်တရင်နိုင်ကံရံတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်ဒီမှာ6ဘီကနေ12ဘီကန့်အထိရှိနိုင်ပါတယ်။ဒီနေ့မနက်ကနေ15ရက်5လ2023ရက်နေ့အတွင်းမှာရခိုင်ပြည်နယ်မှာအမြင့်ဆုံးလေတိုင်တော်ဟာတနအီကိုမိုင်100ကနေမိုင်110ကန့်အထိမြေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးကချင်ပြည်နယ်နဲ့ချင်းပြည်နယ်တွေမှာအမြင့်ဆုံးလေတိုင်တော်ဟာတနအီကိုမိုင်40ကနေမိုင်60ခန့်အထိတိုက်ခတ်နိုင်တယ်လို့ခန့်မှန်းရပါတယ်။မုံတိုင်းဖြတ်ကျော်စင်မှာမုံတိုင်းရဲ့အတီဟာရခိုင်ပြည်နယ်စစ်တွေခရိုင်မောင်းတော်ခရိုင်မှာရှိတဲ့မြဝမြစ်လက်တက်တွေအတွင်းမှာ14ဘီကနေ18ဘီကန့်အထိနဲ့ကြောက်ဖြူခရိုင်မှာရှိတဲ့မြဝမြစ်လက်တက်တွေအတွင်းမှာ10ဘီကနေ14ဘီကန့်အထိမြင့်တက်လာနိုင်ကြောင်းခန့်မှန်းရပါတယ်။အဆိုပါအလွန်အလွန်အားကောင်းတဲ့ဆိုင်ကလုန်းမုံတိုင်းရဲ့အရှိန်ကြောင့်
မော်နိုင်းဒီမြင့်တက်တာလေပြင်းတိုက်ခတ်တာမိုးကြီးတာရုတ်တရက်ရေကြီးတာတွေနဲ့အတူတူမြေပြိုတာတွေဖြစ်ပေါ်နိုင်တဲ့အတွက်မြမကံယူတဲ့တခြားမှာနေထိုင်ကြတဲ့သူတွေအနေနဲ့မော်နိုင်းဒီအန္တရာယ်ကိုကြိုတင်သတိပြုရှောင်ချဖို့မြင့်ငယ်ချောင်းငယ်အနီးမှာနေထိုင်ကြသူတွေအနေနဲ့ရေကြီးရေရှမ်းတာတွေနဲ့ကုန်းမြစ်ဒေသအနီးမှာနေထိုင်ကြတဲ့သူတွေအနေနဲ့မြေပြိုမှုအန္တရာယ်ကိုကြိုတင်သတိပြုနေထိုင်ကြဖို့ပြည်ရင်းလက်ချောင်းပြန်တန်းရင်းနဲ့မြမကံယူတဲ့တခြားနဲ့ကမ်းလွန်ပင်လယ်မြေမှာရှိတဲ့ကမ်းဒီကမ်းဝင်ငါးဖမ်းရင်ရင်နဲ့သင်းမောတွေအနေနဲ့မြမကံယူတဲ့တခြားနဲ့ကမ်းလွန်ပင်လယ်မြေကိုလုံးဝမထွက်ဖို့နဲ့ပြည်သူလူထုအနေနဲ့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနရဲ့အချိန်နဲ့တပြင်းညီထုတ်ပြန်ချက်တွေကိုစောင့်ကြည့်ပြီးတော့လိုအပ်တဲ့ကြိုတင်ပြင်ဆင်မှုတွေကိုဆောင်ရွက်သွားနိုင်ဖို့သတိပေးနှိုးဆော်ထားပါတယ်ရှင်။ဆက်လက်ပြီးတော့လည်းရခိုင်ပြည်နယ်အတွင်းကမြို့နယ်ခုနှစ်ခုကိုမော်နိုင်းပေးအန်ရဲ့ကြားရောက်နိုင်ခြင်းမြင်ပါတယ်။အနည်းအောင်အဆင့်ဒေသတွေဖြင့်ကျင်းညာတဲ့ဆွေချောင်းကိုဖော်ပြပေးကြပါရစေ။အာနော့ကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းမုခါဖြတ်တန်းတိုက်ခိုက်နိုင်တဲ့အခြေအနေဘေးအန္တရာယ်ကြောင့်ထိခိုက်ခံရနိုင်မှုအခြေအနေတွေအပေါ်မူတည်ပြီးတော့ရခိုင်ပြည်နယ်အတွင်းကမြို့နယ်ခုနှစ်ခုကိုဘေးအန္တရာယ်ကျရောက်နိုင်ခြင်းမြင်ပါတယ်။အနည်းအောင်အဆင့်ဒေသတွေဖြင့်အမျိုးသားသဘောဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုကော်မတီကမေလ12ရက်မှာသတိပေးကြေညာလိုက်ပါတယ်။အဆိုပါမြို့နယ်တွေဟာရခိုင်ပြည်နယ်မှာရှိတဲ့စစ်တွေကြောက်ဖြူမောင်းတော်ရသေးတော်မြေပေါ်ပေါတော်နဲ့မန်အောင်မြို့နယ်တွေဖြစ်ပါတယ်။မုခါမုံတိုင်းဟာပုံမအားကောင်းလာပြီးတဲ့နောက်ဒီနေ့ညပိုင်းမှာအလွန်အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းမူခါဖြစ်ကိုရောက်ရှိနိုင်တယ်လို့မုစလားကမေလ12ရက်ညနေ4နာရီအချိန်မှာထုတ်ပြန်ခဲ့ပါတယ်။သက်ဆိုင်ရာဌာနခေါင်းဆောင်ကလည်းမုန်တိုင်းအထိခိုက်နိုင်ဆုံးရခိုင်ပြည်နယ်မှာကိုညီကယ်ဆယ်ပြင်ဆင်မှုတွေနဲ့ကြိုတင်ဆောင်ရွက်နေရာချထားရေးတွေပြုလုပ်နေတယ်လို့ပြန်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဌာနထံကသိရပါတယ်။ဆက်လက်ပြီးတော့လည်းတန်တွဲမြို့မှာမူခါမုန်တိုင်းအတွက်အရေးပေါ်ပြောင်းရွှေ့ရမယ့်နေရာ54ခုစီစဉ်ပေးထားတဲ့ဆွေးနွေးကြောင်းကိုဖော်ပြပေးကြပါတယ်။ရခိုင်ပြည်နယ်တန်တွဲမြို့မှာလည်းမူခါမော်နိုင်အတွက်အရေးပေါ်ပြောင်းရွှေ့နိုင်တဲ့နေရာ54ခုအထိစီစဉ်ထားပြီးလက်ရှိမှာဘဲကြီးရွာဘဲရက်ွက်တွေအတွက်ဘဲနေရာကိုအရေးပေါ်ပြောင်းရွှေ့နိုင်တဲ့နေရာတွေဖြစ်သတ်မှတ်ပေးထားတဲ့ဆိုတာကိုထုတ်ပြန်ထားပြီးဖြစ်ပါတယ်။ရက်ွက်နဲ့ကြီးရွာစုစုပေါင်း82ခုအတွက်အရေးပေါ်ပြောင်းရွှေ့နိုင်တဲ့နေရာ54ခုစီစဉ်ပေးလိုက်တာဖြစ်ပြီးလူဦးရေ 38,186 ဦးအတွက်ဒီနေရာတွေကိုစီမံပေးလိုက်တာဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြပါတယ်။မုချမုန်တိုင်းရဲ့ဦးတည်နေရာတွေဟာရခိုင်ပြည်နယ်မြောက်ပိုင်းဖြစ်ပေမဲ့ရခိုင်ပြည်နယ်တောင်ပိုင်းဒေသတွေဟာလည်းပဲမုန်တိုင်းအပြားခတ်ခံရနိုင်ခြင်းရှိတယ်လို့ဆိုပြီးတော့ဒေသခံတွေကစိုးရိမ်မှုရှိနေတာဖြစ်ပါတယ်။ဆက်လက်ပြီးတော့မုခမုန်တိုင်းကြောင့်ဒုက္ခရောက်မှာကိုစပေးရှောင်းနေစိုးရိမ်ပူပန်နေရတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။မုခမုန်တိုင်းဟာစကိုင်းနဲ့မကွေးတွေမှာလည်းရိုက်ခတ်ဖွယ်ရှိနေတာကြောင့်ဒီဒေသတွေမှာရှိနေတဲ့စပေးရှောင်းတွေကအရင်ပဲစိတ်ပူပန်နေကြရတယ်လို့သိရပါတယ်။အစားတောင်စင်းဝါတောက်ရီအဝဲအထက်အစားစားအရာရာခက်ခဲကြက်တဲနေရတဲ့စပင်းရှောင်းလေးဟာမော်နိုင်းဘေးအန်ရီကိုပါထက်တူခန်းစားရရင်တော်ရုံနဲ့နလန်ထူဖို့မလွယ်နိုင်တော့တဲ့အကြောင်းစကိုင်းတိုင်းမှာတောင်ဝင်ထန်းဆောင်နေတဲ့ဆောင်ဝင်တယောက်ကပြောပါရတယ်။တရင်းနဲ့မှာဖော်ပြနေတဲ့လေတိုက်နှုံအတိုင်းဆိုရင်တော့မျိုးလေလူတို့တွေတောင်တတော်ကိုတောင်းခံရမှာပါဗျာ။တောထဲမှာပြေးလွှားနေရတဲ့စပင်းရှောင်းလေးအတွက်ကတော့ဘယ်လို့ပါမလဲဗျာ။မိုးတန်နေတဲ့နှစ်ခုလည်းမဟုတ်ဘူးနော်အစားတောက်စင်ဝါတောက်ရင်အကုန်ပဲဒုက္ခတွေ့ရမှာဒီကြားရဲ့အထက်ကမုံတိုင်းအောက်ကမိုင်းဆိုတာမျိုးကရှိနေသေးတယ်ကံကောင်းပါစေစိုးစိုးရရမဖြစ်ပါစေနဲ့လို့ပဲဆုတောင်းပေးရဖို့ရှိတော်တယ်ဗျစပင်းရှောင်းနေလည်းအရန်ကိုစိတ်ပူနေကြတယ်လို့သိရတယ်ဗျတို့အဲ့ဒီကဆောင်းဝတယောက်ကပြောပါတယ်မိုးချမုံတိုင်းတိုက်ခတ်မှုတန်ကိုရခိုင်ပြည်နယ်မှာလူပေါင်း9,300မကွေးတိုင်းမှာလူပေါင်း13,000စကိုင်းတိုင်းမှာလူပေါင်း4,400ခန်းစားရနိုင်တယ်လို့ခံမှန်းချက်တွေထွက်ပေါ်နေတာဖြစ်ပါတယ်။ထိခိုက်ပျက်စီးနိုင်ခြင်းရှိတဲ့လေရင်ကွင်းတွေဖြစ်တဲ့ထီးလင်းကန်ကုန်းနဲ့စစ်တွေတွေကလေရင်ကွင်းတွေဖြစ်နိုင်တယ်လို့သုံးသပ်ထားပါတယ်။မကွေးနယ်စကိုင်းတွေမှာမိုင်းထောင်ထားတဲ့နေရာတွေရှိနေလို့စပင်းရှောင်းတွေဟာမုန်တိုင်းတန်ကြောင့်ပြေးလွှားတိမ်းရှောင်နေရတာမျိုးတွေဖြစ်လာခဲ့မယ်ဆိုရင်မြေပြင်ကမိုင်းတွေကိုလည်းသတိပြုဖို့လိုလိမ့်မယ်လို့သုံးသပ်ချက်တွေထွက်ပေါ်နေတာဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းရခိုင်မြို့နယ်ခုနှစ်မြို့နယ်ကိုဘေးအန္တရာယ်ကျရောက်နိုင်ခြင်းမြင့်မာတဲ့အနေအထားအဆင့်ဒေသအဖြစ်နဲ့သတိပေးထားတဲ့ဆွေးနွေးကြောင်းကိုဖော်ပြပေးကြပါမယ်။အင်းအပြင်မူခါမုန်တိုင်းဝင်ရောက်နိုင်ခြင်းရှိတဲ့ရခိုင်ပြည်နယ်ကမြို့နယ်ခုနှစ်ခုကိုဘေးအန္တရာယ်ကျရောက်နိုင်ခြင်းမြင့်မာတဲ့အနေအထားအဆင့်ဒေသအဖြစ်နဲ့အမျိုးသားသဘောဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုကော်မတီကသတိပေးချက်ထောက်ပြပါမယ်။စစ်တွေကြောက်ဖြူမောင်းတော်ရသေးတော့မြေပေါ်ပေါတော့နဲ့မှန်အောင်တွေမှာဘေးအန္တရာယ်ကျရောက်နိုင်ခြင်းမြင့်မာတဲ့အနေအထားအဆင့်ဒေသတွေဖြစ်သတ်မှတ်ထားတာပါ။ဒါကြောင့်ဒီဒေသတွေမှာနေထိုင်ကြတဲ့ဒေသခံတွေအနေနဲ့အလှည့်အများပြောင်းရွှေ့ကြဖို့နဲ့မုံတိုင်းအန်ရဲ့ကြိုတင်ကာကွယ်ရေးတွေပြုလုပ်ကြဖို့တိုက်တွန်းထားတာဖြစ်ပါတယ်ရှင့်ဆက်လက်ပြီးတော့စင်ကတ်တွေကိုမေလ28ရက်မှာနောက်ဆုံးထားမှတ်ပုံတင်ဖို့ဆက်သွယ်ရေးကထုတ်ပြန်တဲ့ဆွေးနွေးကြောင်းကိုဖော်ပြပေးကြပါမယ်မြမဆက်သွယ်ရေးလုပ်ငန်းက3ဆွဲသူတွေစီကိုအသိပေးစာတွေပို့နေပြီ
ဒီနေ့ကတော့ဒီပတ်ဝန်းကျင်အတွက်ကိုရဲ့ချက်လက်တွေကိုလိုရာထပ်ပို့ပြီးတော့တောင်းနေတယ်ဆိုပြီးတော့သုံးဆွဲသူတွေကဝေဖန်နေကြပါတယ်ရှင်။